Brazil Champion Chasa Mo Chai Pia Yee Song San Sisi Jaya Ya Rio de Janeiro Pi Ne Ocho Yee Moha Ngo Lengwe Ya Yu Jin Ngwe Jee Kwa Cha Jin Saare Su Sui Jaya De De Pan Si Lai De Lu Pi Rang Su Yee De Pui Ka Pio Baare. နောက်ခုနှစ်ခုနှစ်ကနေနှောင်း14ခုနှစ်အထိရီယိုဒီဂျနေရိုးအုပ်ချုပ်ရေးမှုအဖြစ်ဆောင်ရွက်ခဲ့တဲ့စာကြည့်ရိုကာပရေကိုနွေမလတ်စကနေနေမနက်ကဖမ်းဆီးလိုက်တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်ဘရာဇီးသမ္မတဒီမာရဲ့ဘရာဇီးဒီမိုကရေစီလှုပ်ရှားမှုပါတီကကာပရေကိုရီယိုမြို့ရဲ့မာရာကာနာဘောလုံးကွင်းအပအဝင်ပြည်သူစီမံကိန်းနေထံကဘရာဇီးရီးယန်းဝေတန်းနေရနှစ်ဆယ်အမေရိကန်ဒေါ်လာ60လ
ခဲ့ပြီးအစား9ဦးကိုတော့ဖမ်းဆီးခဲ့တယ်လို့ပြောပါရယ်နိုင်ငံပိုင်ပက်ထရိုဘရာယင်နဲ့ကုမ္ပဏီရဲ့အကျင့်ပြတ်ခြားစားမှုအရှုပ်တော်ပုံကြောင့်ဘရဇီးနိုင်ငံရဲ့ထိပ်တန်းနိုင်ငံရေးသမားတို့ဟာအလွယ်သုံးစားမှုလက်စားမှုတို့နဲ့စုံစမ်းစစ်ဆေးခံနေရစဉ်ကာဘရယ်အဖမ်းခံရတာဟာကြီးမားတဲ့ဖမ်းဆီးမှုတွေတဲကဆက်ဆက်ဖမ်းဆီးမှုတစ်ခုဖြစ်တယ်လို့သိရပါဗျ။အခုဖမ်းဆီးမှုဟာလက်စားမှုနဲ့ဆက်ဆက်နေတဲ့လွှတ်တော်အမတ်ဒရာဇင်ရှိနေတဲ့ဘရဇီးကွန်ရက်ကိုလည်းဖိအားမြင့်တက်လာစေတယ်လို့ဆိုပါရယ်။လက်စားရည်ဆိုတဲ့ဆွဆွဲချက်တွေကြောင့်ဆန္ဒပြခံနေရစဉ်2014ခုနှစ်မှာရီယိုပြည်နယ်အုပ်ချုပ်ရေးမှူးရာထူးကနေနှုတ်ထွက်သွားခဲ့တဲ့ကာဘရယ်ဟာတိဆောက်ရေးကန်ထရိုက်တွေကိုပေးရရမှာလက်စားခဲ့တယ်လို့ဘရာဇီးပြည်ထောင်စုရဲ့တပ်ဖွဲ့ကပြောပါရယ်2014ခုနှစ်ကမ္ဘာဖလားပြိုင်ပွဲမတိုင်ခင်မာရာကာနာဘောလုံးကွင်းမွန်းမံတဲ့စီမံကိန်းမှာလည်းလက်စားခဲ့တယ်လို့ဆိုပါရယ်။ကာဘရယ်ဟာလက်စားထားတဲ့ငွေတွေနဲ့သူ့ဇနီးကိုအဖို့တဲ့ဝက်စာတွေလက်ဝတ်လက်စားတွေဝယ်ပေးခဲ့တဲ့အပြင်တီးသန့်စားတောက်ဆိုင်တွေမှာစားတောက်ခြင်းတားရဲ့ပါတီပွဲကိုဟော့ချော့ပန်ပိုးခြင်းတို့လုပ်ပေးခဲ့တယ်လို့ Global သတင်းဝက်ဆိုက်ကဖော်ပြခဲ့ပါရယ်။